အားလုံးပဲမင်္ဂလာပါအားလုံးကိုခုလိုမနက်ခင်းချိန်မှာပြန်လည်ဆုံတွေ့ရတဲ့အတွက်ဖခင်ယေရှုကိုချီးမွမ်းနေအားလုံးကျမ်းမာနေကောင်းလည်းရှိလိမ့်မယ်လို့ယုံကြည်တယ်။ဒီကာလအတွင်းမှာလည်းနေစဉ်ဝင်ငှားခဲ့တဲ့အရာတွေအပြည့်ကောင်းကြီးရမယ်လို့ယုံကြည်တယ်။ဒီနေ့မှာလည်းကျမတို့ဆက်လက်ပြီးတော့မနေတော်ကခေါင်းစဉ်အောက်မှာပဲခေါင်းဆောင်တယောက်ရဲ့နောက်ကိုလိုက်တဲ့အခါဘယ်လိုလိုက်ရမလဲဆိုတဲ့အရာကိုဆက်ပြီးတော့ကျမသွားကြင်တာဖြစ်တယ်။ပထမနေ့မှာတော့ကျမပြောခဲ့တဲ့နာခံခြင်းနဲ့လိုက်ရမယ်နော်မနေ့မှလည်းကျွန်မပြောတယ်3ရဲ့ယူပါယုံကိုသဘောတူပြီးတော့ကျွန်မတို့လိုက်ရမယ်ယူပါယုံကိုကိုယ်တိုင်ဖန်းကင်ပြီးတော့လိုက်ရမယ်နောက်တစ်ခုကတော့ဒီနေ့မှကျွန်မဝင်ခါခြင်းနဲ့ရတော့ဗိတ်သိက်ရတဲ့အထိလိုက်ရမယ်ပြောပါအောင်ကျွန်မနဲ့တူဗိတ်သိက်ရတဲ့အထိလိုက်ရမယ်ခေါင်းဆောင်တယောက်နောက်ကိုလိုက်တဲ့အခါမှာဘာအတွက်လိုက်ကြလဲလူချို့တွေကတော့အိမ်ရဖို့လိုက်တာလားတော့မသိဘူးကားရဖို့လိုက်တာလားနာမည်ကောင်းရဖို့လိုက်တာလားပတ်စံရဖို့လိုက်တာလားရွေချက်တွေအမျိုးမျိုးရှိမှာပါဒါပေမဲ့ဖျားလူတွေနောက်ကိုလိုက်တဲ့အခါဝိညာဉ်မိဘတွေနဲ့တွားလာတဲ့အခါမှာကျမတို့လူကျင်တဲ့အရာကဗိသိက်ခြင်းဖြစ်ရမယ်ဗိသိက်ခြင်းကိုစာငတ်ရမယ်ဗိသိက်ခြင်းကကျမတို့ကိုပြောင်းလဲစေတဲ့အရာဖြစ်တယ်ဗိသိက်ခြင်းကကျမတို့ရဲ့အသက်တာကိုဖျားပေးခြင်းတဲ့အရာကျမတို့ရဲ့အသက်တာထဲကနေပြီးတော့နောင်မျိုးဆက်တွေကိုဖျားပြန်လေလက်စင်လွှဲပေးခြင်းနဲ့အရာဒါကြောင့်မလို့ဗိသိက်ခြင်းကိုကျမတို့ကစာငတ်ရမယ်ခေါင်းဆောင်တွေကလည်းသူတို့ရဲ့ဗိသိက်ခြင်းကိုပေးခြင်းတယ်ဒါပေမဲ့လိုချင်တဲ့သူတွေကိုရှာနေတယ်ကျမတို့ခေါင်းဆောင်တွေကကစီနေတဲ့သူတွေမဟုတ်ပါဗိသိက်ခြင်းကိုပေးခြင်းတယ်ယူခြင်းတဲ့လူရှိရယ်ဆိုရင်တကယ်ဗိသိက်ခြင်းကိုတကယ်ယူသွတ်တယ်ဆိုရင်တကယ်လိုချင်တဲ့သူတွေဆိုရင်ခေါင်းဆောင်တွေကအဲ့ဒီဗိသိက်ကိုလွှဲပေးခြင်းတည်းပဲဒါပေမဲ့ဗိသိက်ခြင်းဆိုတာအပေါ်စားတော့မဟုတ်ဘူးဗိသိက်ချင်းကတန်ဖိုးကြည့်ရယ်ဗိသိက်ချင်းကိုရဖို့ရန်အတွက်ပေးရမယ့်အဖို့ခါတွေရှိတယ်အဲ့လိုဖို့ခါပေးခြင်းကျွန်တော်ကျမအဲ့ဒီဖို့ခါပေးခြင်းနဲ့ကျွန်တော်ကျမဗိသိက်ချင်းကိုအဲ့ဒီလောက်ထိစာငတ်တယ်ဆိုတော့လူတွေအပေါ်မှာတော့အဲ့ဒီဗိသိက်ကရောက်လာမှာဖြစ်တယ်အဲ့တော့ခေါင်းဆောင်တယောက်နောက်ကိုလိုက်တဲ့အခါဗိသိက်ရဖို့ရန်အတွက်လိုက်ပါကျမတို့ကျမ်းစာထဲမှာအေလိရှေကဒီအရာကိုအဓိကပြသခဲ့တာဖြစ်တယ်။အေလိရှေဟာအေလိယဆိုတဲ့ဖျားလူအေလိယကတကယ်ကိုဖျားဗိသိက်အသုံးပြုတယ်။သူခေါ်တဲ့ခါကောင်းငင်ကနေမိကြတယ်။တစ်ချိန်မဲကြတာမဟုတ်ဘူးကျမတို့ကျမ်းစာပြန်ကြည့်တဲ့အခါမှာအေလိယကောင်းငင်ကနေမိခေါ်တဲ့ခါ၃ချိန်ဖျားခင်မိချပေးတယ်ဆိုတာကျမတို့တွေ့ရတယ်။အဲ့တော့အေလိယဟာဖျားနဲ့လုံးဝ connection ရှိတဲ့လူတယောက်ကောင်းငင်ကိုအမိန်ပေးနိုင်တယ်မိုးရွာစီဆိုမိုးရွာတယ်မိုးမရွာရဘူးဆိုရင်လည်းမိုးမရွာအောင်အစာခေါင်းမခြင်းတွေဖြစ်လေပြန်လေကြွယ်ဝခြင်းတွေဖြစ်လာစေတယ်အေလိယဟာတကယ်ကိုဖျားသခင်ဟာမြေကြီးပေါ်မှာသူ့အားဖြင့်ဖျားသခင်ဘယ်သူလဲဖျားသခင်ထံကိုလူတွေကိုပြန်လှည့်လာစေတဲ့သူတယောက်ဖြစ်တယ်အဲ့တော့အေလိရှေကအေလိယလို့ဖြစ်ချင်တယ်အေလိယလိုဖြစ်ဖို့ရန်အတွက်အပြင်ပိုင်းဆိုင်ရာတင်လို့မရအေလိယဘလို့လမ်းလျှောက်လဲအဲ့လိုမျိုးတင်ရမှာမဟုတ်အေလိယအပေါ်မှာရှိတဲ့ဖခင်ရဲ့ဗိသိက်ကိုစာငတ်ရမယ်အဲ့တော့အဲ့ဒီဗိသိက်ရဖို့ရန်အတွက်အေလိယကိုဖခင်ကလည်းပြောတယ်အေလိရှဲကိုမင်းနောက်ကိုလိုက်ခိုင်းပါမိတ်ဆွေသိလားအေလိရှဲကအေလိယကိုဂူထဲကပြန်ထွက်လာစေတဲ့သူဖြစ်တယ်ဒီနေ့ကျတော့အေလိယစီကိုဖျားသခင်စကားရောက်လာတယ်။အေလိယမင်းဒီဂူထဲမှာဘာလုပ်နေလဲ။ဖျားသခင်သူဂူထဲကနေထွက်လာဖို့ပြောတဲ့အခါအေလိယပြောတယ်ကိုတော့တော့တက်ရှင်တဲ့လူတွေမရှိတော့ကျွန်တော်တယောက်တည်းပဲရှိတော့တယ်။အဲ့ခါဖျားသခင်ပြောတယ်မဟုတ်ဘူး။ငါတော့အသက်ရှင်နေတဲ့သူတွေရှိနေသေးတယ်။ဒါရင်တော့မကသေးဘူး။အေလိရှဲလည်းရှိသေးတယ်။အေလိရှဲကဖျားသခင်ထုတ်ပြအေလိယကိုဖျားသခင်ကသူအတွက်အသက်ရှင်နေသူတွေလောကမှာရှိနေသေးတယ်ဆိုရရကိုထုတ်ပြတဲ့အခါမှာတယောက်သောသူဖြစ်တယ်။အဲ့ဒီလူစီကိုတွားပါ။အဲ့ဒီလူစီကိုတွားပြီးတော့မင်းရဲ့နောက်ကိုလိုက်ဖို့ရန်အတွက်ခေါ်ပါ။တနေ့ကျရင်မင်းရဲ့ဗိသိက်ကိုအဲ့ဒီလူလွှဲပေးရမယ်။အဲ့တော့ဖခင်သခင်သူ့ကိုထုတ်ပြတဲ့အေလိယရဲ့ပထမဦးဆုံးမစ်ရှင်ကပါလေ။အေလိရှေစီကိုတွားဖို့ဖြစ်တယ်။အဲ့တော့အေလိယအေလိရှေကိုတွားခေါ်တယ်။ခေါ်တဲ့အခါမှာအေလိရှေကဘာလုပ်နေလဲ။လေထွန်နေတယ်လေထွန်ပြီးတော့သူဟာသူ့ရဲ့နွားတွေနော်နွားငါးရှင်းနဲ့လေထွန်နေတနည်းအားဖြင့်ပြောရမယ်ဆေကောင်ပေါ့
နွားစေကောင်းတဲ့လူတယောက်ဘလို့လေထွန်လဲနွားပုံမှန်ဖြစ်တရှင်းလားနှကောင်းနဲ့ပဲလေထွန်တာပါသူကတပြိုင်နက်ထဲမှာနွားငါးရှင်းနဲ့လေထွန်တယ်အဲ့တော့မြင်တဲ့အခါမှာအေလီယာတော်တော်လေးကိုအံ့ဩသွားတယ်ဒီလူကသားမန်လူမဟုတ်ဒီလူကတကယ်ကိုအလုတ်ကျိုးစားတဲ့သူဖြစ်တယ်မိတ်ဆွေသိလားဗိသိက်ချင်းမိတ်ဆွေတကယ်စာငတ်တယ်ဆိုမိတ်ဆွေကျိုးစားတဲ့သူဖြစ်ဖို့လိုတယ်ဖခင်ကလှုပ်ဆောင်နေတဲ့သူကိုပဲဗိသိက်ပေးရဲ့ချို့လူတွေကကျွန်တော်ဘေးသိကျင်းစာငတ်တယ်ဒါပေမဲ့ဘာမှမလုပ်နေတာခက်တယ်ဆူတောင်းအစီဝေးဆိုလည်းမလာဘူးဆူတောင်းနေဆိုတာလည်းမရှိဘူးကျန်းစာဖက်တယ်ဆိုတာလည်းမရှိဘူးဒါပေမဲ့လေရတော့မလျှော့ဘူးဘေးသိကျင်းစာငတ်တယ်အဲ့လိုတော့လုံးလုံးမရဘူးဘေးသိကျင်းမိတ်ဆိုစာငတ်တယ်ဆိုရင်တကယ်လှုပ်ဆောင်နေဖို့လိုတယ်အသက်တာမှာစာငတ်တယ်အရာရဲ့တက်တည်ရှိနေဖို့လိုတယ်အဲ့တော့အေလိရှေကတာမန်လူမဟုတ်ဘူးလှုပ်ဆောင်နေတဲ့သူဖြစ်တယ်သူ့အဖေရဲ့လေထဲမှာလေဆိုပါလေမိတ်ဆွေကျမတို့ဝိညာဉ်ကြီးကအရာကြည့်မယ်ဆိုလေဆိုရာဒီပျောက်ဆုံးဝိညာဉ်တွေကိုရိတ်သိမ်းနေလေဖြစ်တယ်ပျောက်ဆုံးဝိညာဉ်တွေကိုရိတ်သိမ်းနေတယ်လို့သူ့ရဲ့တက်တာဟာလှုပ်ဆောင်နေတဲ့အသက်တာရှိတယ်အဲ့လူစီကိုအေလီယာရောက်သွားတယ်အေလီယာတို့ဘာပြောလဲဆိုရင်ငါနောက်ကိုလာရည်လို့ပြောတာပြောပြီလေပြောပြီးရောတခါတည်းဝိယုံတင်လိုက်တယ်တနေ့အေလီရှေဟာအေလီယာနောက်ကိုလိုက်ဖို့ဖြစ်လာတယ်။ဒါပေမဲ့မိတ်ဆွေသိလား။အေလီရှေကပြန်ပြီးတော့ပြောသေးတယ်အေလီယာကျွန်တော်အဖေနဲ့ပြန်ပြီးတော့နှုတ်ဆက်ပြရစီ။ကျွန်တော်အဖေစီကိုပြန်ပြီးတော့ကျွန်တော်နမ်းပြရစီအောင်ပြောတယ်။ပြောတဲ့အခါမှာအေလီယာကပြောလဲဆုံး။မင်းလှုပ်ချင်တာလုံးမင်းနဲ့ငါနဲ့ပါဆိုင်လေတဲ့။တဘောကတော့မင်းလိုက်ချင်လိုက်မလိုက်ချင်နေအမင်းရဲ့တဘောပဲ။မိတ်ဆွေဒီလိုပဲ။ပြည်ရဲ့နိုင်ငံတော်ထဲမှာဗိသိက်လိုချင်တဲ့လူကကိုယ့်ရဲ့ဆုံးဖြတ်ချက်နဲ့ကိုလိုက်ရတာဖြစ်တယ်။ဘသူမှအတင်းတင့်မခေါ်ငါ့ကိုဆရာဆွဲမခေါ်လူဒီဆရာဆွဲမခေါ်လို့မဟုတ်ပါဘူးဆွဲခေါ်တာမဆွဲခေါ်ရဲဆိုတာဆရာတွေနဲ့မဆိုင်ကျမတို့ဘက်ကစာငတ်ရင်လိုက်ရမှာပဲဟုတ်လားအဲ့တော့ဆရာတွေအားလုံးကဘသူကိုမှမျက်နှာသာပို့ပေးတယ်ဆိုတာမရှိအားလုံးဆွဲခေါ်ချင်တယ်မလိုက်ချင်လားမလိုက်ချင်လားဆိုတာနဲ့ပဲဆိုင်တာအဲ့တော့ဟီလီယာပြန်ပြောတယ်ငါနဲ့ပါဆိုင်လဲမင်းလိုက်ချင်လိုက်ခဲ့နေချင်လဲနေခဲ့သဘောကတော့အဲ့ဒီပြန်နေအီလီရှဲကလည်းပြန်ပြီးတော့အချားလောက်တာမဟုတ်သူ့ရဲ့နွားတွေအားလုံးကိုတတ်တယ်တတ်ပြီးလေပြီးတော့ချက်ပြုတ်ပြီးတော့တိတ်ရွာလုံးကိုသူကျွေးလိုက်တယ်တဘောကတော့ဘာလဲငါနောက်တစ်ခါဘယ်တော့မှဒီနေရာမှာပြန်မလာတော့ဘူးငါအီလီယာနောက်ကိုလိုက်ပြီးတော့ဖခင်ရဲ့လူပဲငါလုံမယ်သူဆုံးဖြတ်ချက်ချပြတ်သားတယ်အဲ့တော့ကျမတို့တတ်တာမှာဘိတ်သိက်တကယ်စာငတ်တယ်ဆိုရင်ကျမတို့ကပြတ်သားတဲ့အသက်တာတော့ရှိဖို့လိုတယ်လောကလူလူဖခင်လူလူခိုးလို့လို့ဒီလိုလိုလုပ်နေလို့တော့မရပြက်ပြက်တသားဖရားအတွက်မတည့်ရပို့လို့တယ်ကျမတနည်းအားလေးပြောပါတယ်ကျမဖရားရဲ့အမှုတော်ဆောင်တဲ့အခါမှာကျမရဲ့ဆုံးဖြတ်ချက်ကကိုရောရဲ့အမှုတော်ကိုကျမတသက်လုံးဆောင်တယ်တစ်လဆောင်မှာမဟုတ်တစ်နှစ်ဆောင်မှာမဟုတ်10နှစ်ပဲဆောင်မှာမဟုတ်တသက်လုံးဆောင်နောက်ဘယ်တော့မှလောကအတွက်ကျမပြန်ပြီးအသက်မရှင်တော့ဖရားအတွက်ပဲကျမအသက်ရှင်မယ်အေးကျမရဲ့ဆုံးဖြတ်ချက်ခိုင်မာဖို့လို့တယ်အီလီရှေအဲ့လိုလူဖြစ်တယ်တနေ့သူအေလီယာနာကိုလိုက်ခဲ့တယ်။အေလီယာနာကိုလိုက်တဲ့အခါမှာတနေ့အချိန်တစ်ချိန်ရောက်လာတယ်။အဲ့ချိန်ရောက်ပြီချိန်လေးဆိုအေလီယာကိုဖခင်သခင်ခေါ်တော့မယ့်ချိန်။ကြည့်ပါ။အေလီရှေဒီအေလီယာနာကိုသစ္စာရှိရှိနောက်ဆုံးချိန်ထိလိုက်ခဲ့တယ်ဆိုတာတွေ့ရတယ်။ဘသူတွေကဗိသိက်ရတယ်လဲ။အေလီရှေကအေလီယာထံကနေဗိသိက်နှစ်ဆရခဲ့တယ်။ဒါပေမဲ့ဘသူတွေကဗိသိက်နှစ်ဆရလဲ။အဆုံးထိတိုင်အောင်လိုက်တဲ့သူတွေပြောပါဦးကျမအဆုံးထိတိုင်အောင်လိုက်တဲ့လူတွေအဆုံးထိတိုင်အောင်သစ္စာရှိရတဲ့လူတွေတဝက်တစ်ပြက်သစ္စာရှိရမဟုတ်ဘူးကျမတို့ဒီဘာပဲလုပ်လို့သစ္စာရှိရှိနဲ့အဆုံးတိုင်အောင်လုပ်တတ်ဖို့လိုအပ်တယ်အာမင်အဲ့တော့သစ္စာရှိရှိနဲ့သူအဆုံးတိုင်အောင်လိုက်တယ်ဒီနေ့မှာဖခင်ကအေလီယာကိုခေါ်တဲ့အတွက်အေလီယာလည်းပြောတယ်ငါ့ကိုဖခင်သခင်ခေါ်တော့မယ်မင်းနေခဲ့တော့လို့ပြောတယ်ဒါပေမဲ့အေလိရှေကအေလိယောလက်မလွတ်ဘူး။ဖခင်သူ့ကိုခေါ်ကနေတဲ့အချိန်မှာတော့မတောင်းလျှောက်အေလိယနောက်ကိုသူလိုက်နေစေပဲ။ဖခင်သခင်ဟာသူ့ဆရာကိုခေါ်သွားတော့မယ်။မြေကြီးပေါ်ကနေကောင်းငင်ကိုအရှင်လက်လက်ချီဆောင်တော့မယ်ဆိုတာသူသိထားတော့မှသူဆက်ပြီးတော့လိုက်နေစေပဲ။တကယ်တော့တော့သွားကနေပြီးကို့အတွက်ဘာမှအကျိုးမရှိဘူးဆိုရင်ဘယ်သူမှလိုက်မှာမဟုတ်။ဒါပေမဲ့အေလိရှေကတော့အဲ့လိုလူမျိုးမဟုတ်။ငါအဆုံးသက်ကောင်းနဲ့ငါဘဝကအဆုံးသက်မယ်။ငါအေလိယရဲ့နောက်အဆုံးထိတိုင်အောင်ငါလိုက်နေမယ်။ဆက်ပြီးတော့လိုက်တယ်။
်အဲ့နဲ့သူမြို့တစ်မြို့ပြီးတစ်မြို့ဖြတ်သွားတယ်ပထမမြို့ဂီလကာလာမြို့ဒုတိယမြို့ဘေဒလာမြို့တတိယမြို့ယေရီခွန်မြို့စရုထမြို့ယော်ဒန်မြစ်ဒီတစ်ခုပြီးတစ်ခုဖြတ်သွားတဲ့အခါမြို့တိုင်းမြို့တိုင်းမှာသူ့ဆရာပြောတယ်ဒီရက်မှာနေခဲ့ပါငေါ့ဖခင်ခေါ်ပါနေပြီဂီလကာလာမြို့ရောက်တဲ့ခါမှလည်းပြောတယ်ဘေဒလာမြို့ရောက်တဲ့ခါမှလည်းပြောတယ်ယေရီခွန်ရောက်တဲ့ခါမှလည်းပြောတယ်နေခဲ့မိတ်ဆွေတိလားကျွန်တော်တို့ဘေးသိပ်ခြင်းမလာခင်မှာဖခင်ရဲ့စစ်ဆေးခြင်းအမြဲတမ်းလာလိမ့်မယ်နေခဲ့ဖို့ရန်အတွက်ကြုံစေတဲ့အခြေအနေတွေအမျိုးမျိုးကြုံရလိမ့်မယ်ခေါင်းဆောင်ပြောင်းတော့လိုက်တဲ့ခါမှငါဆက်မလိုက်ချင်တော့ဘူးကွာဆိုတဲ့အခြေအနေမျိုးအခုကြည့်လေအေလီယာအေလိရှေကိုမောင်းချတာနော်နေခဲ့ဆိုပြီးတော့နော်ပြောရမယ်ဆိုရင်နေခဲ့လို့ပြောတာဘယ်တော့မှယဉ်နာမလဲဟေးငါတစ်သက်လုံးလိုက်ခဲ့တာသူကောင်းငင်သွားခါနီးမှငါ့ကိုနေခဲ့လို့ပြောတယ်စိတ်နာမယ်ဆိုစိတ်နာစရာပဲဒါပေမဲ့အေလိရှေကဒီအရာကိုမခံစားဘူးသူ့ရဲ့ကောင်းဆောင်နေခဲ့လို့ပြောပေမဲ့နေခဲ့ချင်းစရာအခြေအနေတွေကြုံရပေမဲ့သူမနေခဲ့သူဆက်လိုက်နေတယ်သူဆက်လိုက်နေတယ်ဟာလေလုယာဒီနေ့ကောင်းဆောင်တောင်းတော့လိုက်တဲ့အခါအဆုံးထိတိုင်အောင်လိုက်ပါနေခဲ့ချင်းစရာအခြေအနေတွေအမျိုးမျိုးနဲ့စုံစမ်းခြင်းတွေလာလိမ့်မယ်တစ်မျိုးပြီးတစ်မျိုးသင်ကာလတစ်ခုပြီးတစ်ခုမှာတခါပဲတင်ကြုံရတာတော့မဟုတ်ဘူးခဏခဏတင်ကြုံရလိမ့်မယ်ဒါပေမဲ့အဆုံးထိတောင်လိုက်ရင်ဘေးသိမ့်ခြင်းကတင့်အတွက်ဖြစ်လာလိမ့်မယ်ဘေးသိမ့်နှစ်ဆကတင့်အတွက်ဖြစ်လာလိမ့်မယ်ကျမတက်တာထဲမှာလေကျမခေါင်းဆောင်တော့လိုက်တဲ့အခါမှာအရာခက်သိမ့်ကတော့ကျမမနေ့ကလည်းပြောတယ်အရာခက်သိမ့်ကတော့ကျမတို့အမြင်နေမတူတဲ့ချိန်တွေရှိတယ်အချို့သောအရာတွေကျမနားမလဲတဲ့အရာရှိတယ်ကျမလူငယ်ဖြစ်တဲ့အတွက်ကြောင့်မလို့တခါလေးမှပညာနည်းတယ်လို့ပြောရမှာပေါ့နော်ကျမရဲ့အသွေးခေါ်ကအလောက်ထိအဝေးကိုကျမမမြင်ခေါင်းဆောင်တွေကတော့အဝေးကြီးကိုမြင်တဲ့အတွက်သူတို့ကကြိုတင်ပြီးတွက်ဆပြီးတော့ကျမတို့ဒီလိုလုပ်ပါလို့အကြံဉာဏ်ပေးရင်အမြင်နဲ့ကတလွေးစီဖြစ်နေကိုထင်တာနဲ့သူတို့ထင်တာနဲ့ကတလွေးစီဖြစ်တဲ့အခါဟာခံစားတယ်ဒါပေမဲ့မိတ်ဆွေကျမဆက်လက်ပြီးတော့ခေါင်းဆောင်နောက်ကိုလိုက်နေစေပဲဖြစ်တယ်ဘလောက်ပဲကျမတို့အမြင်မတူသည်ဖြစ်စေဆက်ပြီးတော့ကျမလိုက်နေစေပဲကျမဆက်လက်ပြီးတော့နာခံတယ်။ကျမရဲ့ဆုံးဖြတ်ချက်ကဘေးအရာကမှငါ့ရဲ့ခေါင်းဆောင်နဲ့ငါနေကြားထဲမှာဝေးသွားပူရံတော့မဖြစ်စေရ။ငွေကြေးပဲဖြစ်ဖြစ်လုပ်ငန်းနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ဘေးအရာချောင်းကမှတယောက်နဲ့တယောက်ကြားထဲမှာဝေးကွာသွားပူရံတော့မဖြစ်ရ။ဆက်လက်ပြီးတော့လိုက်နေမယ်။စုံစမ်းခြင်းတွေအမျိုးမျိုးလာတယ်။ဒါပေမဲ့ဆက်လက်ပြီးတော့ခေါင်းဆောင်တယောက်နောက်ကိုအဆုံးထိတိုင်အောင်လိုက်ဖို့ရံတော့ကျမဆုံးဖြတ်တယ်။အဲ့ဒီဟာကျမရဲ့အသက်တာထဲမှာအဲ့ဒီခေါင်းဆောင်စီကနေဖိတ်သိမ့်ရောက်လာစေတာတကယ်တော့ကျမဘာမှမဟုတ်ပါဘူးကျမအရင်ဘဝကိုပြန်ပြီးတော့ကျမပြန်လှည့်ကြည့်မယ်ဆိုရင်ကျမဘဝမှာတန်မိုးကြီးတဲ့အရာဘာမှမရှိပါဘူးဒီနေ့ကျမကိုဒီနေ့ဒီလိုနေရာမျိုးမှာရောက်လာစေတာဖိတ်သိမ့်ခြင်းကြောင့်ဖြစ်တယ်ဖခင်ဖိတ်သိမ့်တဲ့လူတွေစီကနေဖခင်သခင်လွှဲပြောင်းပေးတဲ့ဖိတ်သိမ့်ခြင်းကြောင့်ဟုတ်တယ်အဓိကဖိတ်သိမ့်ပေးတဲ့သူကတော့ဖခင်သခင်ပေါ့အဲဖခင်ခင်ကလူတွေသစင်ခံပြီးအသုံးပြုတယ်။ဖခင်ခင်ကလူတွေဇီကနေပြီးအမွေတွေဖခင်ခင်ကျမကိုလွှဲပေးတယ်။အဲ့တော့ကျမအသက်တာထဲမှာကျမယုံကြည်ရယ်။ကျမကိုဖခင်ခင်ဒီလောက်ထိပို့ဆောင်ပေးတာဖခင်ခင်ဒီလူတွေကိုအသုံးပြုတယ်ဖခင်ရဲ့လူတွေဖခင်ခင်အသုံးပြုတယ်။ဒါဝိတ်လေဒါဝိတ်ဖြစ်လာဖို့ရန်အတွက်ယောနသန်လိုအပ်တယ်။ကျမ်းစာထဲမှာအေလိရှေဖြစ်လာဖို့အေလီယာလိုအပ်တယ်ယောရှုဖြစ်လာဖို့မောရှေလိုအပ်တယ်ဒီလိုပဲကျမတို့အားလုံးမှာကျမတို့ရဲ့အသက်တာကောင်းချီးဖြစ်စေတဲ့ဝိညာဉ်ခေါင်းဆောင်တွေလိုအပ်တယ်အဲ့လူတွေကိုကျမတို့ကသစ္စာရှိဖို့လိုတဲ့အဆုံးထိတိုင်အောင်လိုက်တဖို့ရန်တော့လိုအပ်တယ်ကိုလိုချင်တာကိုရသွားပြီးတော့ထားခဲ့တာမျိုးမလုပ်နဲ့အဲ့ဒါဆိုရင်သင်ဟာဖျားပေးခြင်းသလောက်အပြည့်အစုံရနိုင်အောင်မှာမဟုတ်ကျမနဲ့တူဖက်ကြည့်အောင်နော်ဓမ္မရဆိုရင်စတုထဆောင်ခန်းကြီးနှစ်အငယ်တက်ကနေသုံးပါထာဝရဘုရားသည်အေလိယကိုလေပွေအားဖြင့်ကောင်းကင်သို့ခြိတော်မူချိန်ဤသောအခါအေလိယသည်အေလိရှဲနှင့်အတူဂိလကာလာမြို့သို့သွား၏အေလိယကလည်းဤအရက်၌နေရပါလောထာဝရဘုရားသည်ငါ့ကိုဘေဒလမြို့သို့ဆေလွတ်တော်မူသည်ဟုအေလိရှဲကဆိုလင်အေလိရှဲကထာဝရဘုရားသည်ကိုတော်အသက်ရှင်တော်မူသည့်အတိုင်းကိုတော်နှင့်ကျွန်ုပ်မကွာရပါဟုပြန်ပြောလက်ထိုသူနှစ်ယောက်တို့သည်ဘေဒလမြို့သို့သွားကြ၏ထိုမြို့၌ရှိသောပရောဖက်အမျိုးသားတို့သည်အေလိရှဲကိုခရီးဥချိုပြုခြင်းကထွက်လာထာဝရဘုရားသည်ကိုတော်သခင်ကိုကိုယ်တော့ခေါင်းမှာယနေ့နှုတ်သွားတော်မူမည်သိတယ်လို့မင်းလေဟုတ်ကဲ့ငါသိပါ යි တိတ်ဆိတ်စွာနေကြပါဟုပြောဆို
ကြည့်ပါ prophet တွေအေလိယကိုဖခင်ခေါ်သွားမယ်ဆိုသိတယ်ဒါပေမဲ့သူတို့ကစက်မလိုက်ဘူးဘာဖြစ်လို့လဲသူတို့လိုချင်တဲ့အရာရနေပြီအေလိယစီကနေဗိတ်သိမ့်ခြင်း prophet ဗိတ်သိမ့်ခြင်းသူတို့ရနေပြီစက်မလိုက်ဒါပေမဲ့အဲ့ဒီ prophet တွေနဲ့အေလိရှေကို꽈သွားစေတာပါလေအေလိရှေကအေလိယရဲ့ဗိတ်သိမ့်နှစ်ဆရတဲ့သူဖြစ်လာတယ်သစ္စာရှိတဲ့သူအဆုံးထိတိုင်အောင်လိုက်တဲ့သူကတော့ဘိသိတ်ချင်းတူမှာမဟုတ်ဘူးဖြစ်တယ်။အာမင်။အဲ့တော့ခေါင်းဆောင်တောင်နောက်လိုက်တဲ့ခါမှာကျမတို့ဒီအဆုံးထိတိုင်အောင်လိုက်ပါ။အဆုံးထိတိုင်အောင်လိုက်ရင်ဘုရားသခင်ကတင့်ကိုတစ္ဆာရှိခြင်းအတွက်ထပ်ဆောင်းပြီးတော့ကောင်းချီးပေးလိမ့်မယ်။ဘိသိတ်ပေးလိမ့်မယ်။အဲ့တော့လမ်းမှာတော့ဟုတ်တယ်။ကျမတို့တွေစုံစမ်းခြင်းတွေရှိခဲ့မှရှိနိုင်တယ်။နေခဲ့ဖို့ရန်အတွက်သွေးဆောင်ခြင်းတွေအမျိုးမျိုးရှိကောင်းရှိနိုင်တယ်။တက်တောင်းတက်တာဖြစ်ခြင်းတွေတက်မှတ်ခြင်းတွေနော်ကိုယ့်ရဲ့ popular ဖြစ်ခြင်းတွေစသဖြင့်ကျမတို့နေခဲ့ခြင်းစရာအကြောင်းရင်းတွေအများကြီးရှိအောင်ရှိနိုင်တယ်။ဒါပေမဲ့ဘုရားသခင်ရဲ့လူနောက်ကိုအဆုံးထိတိုင်အောင်လိုက်ပါ။ကျမရဲ့တတမှာဆုံးဖြတ်တယ်။ခေါင်းဆောင်တယောက်နောက်ကိုကျမလိုက်တာဒီအဆုံးထိတိုင်အောင်လိုက်ဖို့ရန်အတွက်ဖြစ်တယ်။ဘုရားသခင်ကျမတို့ကိုတွေ့ဆုံစေတယ်။ဘုရားသခင်ရဲ့ချိမ့်ချက်မှုဖြစ်တယ်။အာမင်။ဘုရားသခင်သစ္စာရှိစေခြင်းတဲ့အတိုင်းသစ္စာရှိရှိနဲ့တွားလာမယ်။ဒီသင်ရဲ့အတ္တတာမှာလည်းအဲ့လိုသွားလာမယ်ဆိုရင်ဘုရားခင်ထံကနေလာတဲ့ကြီးမားတဲ့ဘိသိက်ချင်းတွေရောက်ရှိလာမှာဖြစ်တယ်။ခေါင်းဆောင်နောက်ကိုလိုက်တဲ့အခါမှာအခြားအရာမမျော်လင့်ပါနဲ့ပတ်စံရဖို့တွေဘုရားသခင်ကောင်းကြီးပေးမှာပါမိတ်ဆွေတို့။ဒါပတ်စံရဖို့ပဲမမျော်လင့်နဲ့။ဒီနေ့သင်ဟာဘိသိက်ရရင်ကျန်တဲ့အရာတွေအားလုံးသင်ရဲ့အသက်တာတွေရောက်လာလိမ့်မယ်။ဟာလေလုယာ။အာမင်။အဲ့တော့ဘိသိက်ရဖို့ရန်အတွက်လိုက်ပါလို့အားလုံးကိုအားပေးခြင်းနဲ့ဘိသိက်ရသည့်အထိလိုက်တဲ့သူတွေဖြစ်ကြပါစေ။အရောက်ချင်းစီရင်ကိုဘုရားသခင်ကောင်းကြီးပေးပါစေ။